နိုင်ငံမြောက်ပိုင်းဟဲ့ပိုင်အမည်ရှိတဲ့အစည်းအဝေးစုမှာဇွန်လ16ရက်နေ့ကလုပ်ငန်းခွင်သုံးဆက်မှုဓာတ်ရုပ်စွန့်ပစ်အရေးတွေတရားမဝင်စွန့်ပစ်ရာကနေအစိတ်သိမ့်မှုဖြစ်ပွားခဲ့တဲ့အတွက်လူ9ဦးသေဆုံးခဲ့တယ်လို့သိရပါဗျ။ကနဦးစုံစမ်းစစ်ဆေးမှုတွေအရဝူကြည့်ခရိုင်အတွင်းနုစင်ကျွမ်းရွာကလေးနာကမြေကမ်းဆက်မှာသုံးလောင်းကန်နှလုံးရဲ့လုပ်ငန်းခွင်သုံးဆက်မှုဓာတ်ရုပ်စွန့်ပစ်အရေးတွေကိုစွန့်ပစ်နေတဲ့အလုပ်သမား9ဦးအစိတ်ငွေရှူရှိုက်မိပြီးတနစ်လစ်သွားခဲ့တာကြောင့်အရေးပေါ်ကူတာမှုခံယူခဲ့ပေမဲ့သေဆုံးသွားခဲ့တာဖြစ်ပါတယ်။အဲ့ဒီအစိမ့်သိမှုဖြစ်တဲ့နေရာမှာရှိတဲ့မြေကြီးပေါ်မှာအမဲရောင်ကျင်းကြီးဖြစ်ပေါ်နေပြီးအဲ့ဒီကျင်းထဲကနေမိခိုးငွေတွေလိုအငွေတွေထွက်နေတာကိုရုပ်တံတွေကရိုက်ကူးပြသခဲ့ပါတယ်။ဒေသခံရဲတပ်ဖွဲ့ကတော့အခင်းဖြစ်တဲ့နေရာကိုဝင်ရောက်ခွင့်မပြုတဲ့တားမြစ်နယ်မြေအဖြစ်သတ်မှတ်ထားပါတယ်။အခင်းဖြစ်တဲ့နေရာမှာရှိတဲ့လေထဲမှာစူးရှတဲ့အနံဆိုးကြီးတစ်ခုပြန့်နှံ့နေပြီး2ကီလိုမီတာအကွာအဝေးအထိအဲ့ဒီအနံကိုရရှိနေတယ်လို့ရိုက်တာသတင်းဌာနမှဖော်ပြခဲ့ပါတယ်။အဲ့ဒီအနီးပတ်ဝန်းကျင်တဝိုက်ကဒေသခံတွေစီကတော့အစိမ့်သိမှုနဲ့ပတ်သက်တဲ့သတင်းပေးပို့တိုင်တန်းမှုတွေမရှိပါဘူးလို့သက်ဆိုင်ရာကပြောပါရယ်။စွန့်ပစ်ပစ္စည်းတွေကိုတရားမဝင်စွန့်ပစ်တဲ့အမှုနဲ့ပတ်သက်ပြီးသေဆုံးသွားသူ9ဦးအပါအဝင်စုစုပေါင်း12ဦးပါတဲ့အဖွဲ့ကိုစုံစမ်းသိရှိထားပြီးကျန်ရှိနေသူ9ဦးကိုတော့ဖမ်းဆီးထားတယ်လို့သက်ဆိုင်ရာရဲတပ်ဖွဲ့ရဲ့သတင်းထုတ်ပြန်မှုအရသိရပါရယ်။